အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒါပြန်ကြည့်လိုက်မယ်ပေါ့နော်ဆိုတော့ပြီးခဲ့တဲ့ lesson ကတော့ကျွန်တော်တို့ဒီ subtitle ကိုကျွန်တော်တို့ဘယ်လိုလုပ်တယ်လဲ subtitle တွေဘယ်လိုထည့်တယ်လဲ title တွေဘယ်လိုထည့်တယ်လဲပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါကိုပြရတာဖြစ်ပါတယ်ဆိုတော့ကျွန်တော်အခုဒီ lesson မှာကြတော့ကျွန်တော်တို့ဒီ music ပေါ့နော်ကျွန်တော်တို့ background music တွေ sound effect တွေနောက်ပြီးတော့ကျွန်တော်တို့ဒီမှာဒီ VN video editor မှာပါတယ်ကျွန်တော်တို့ဒီတခါလဲ record လုပ်လို့ရတဲ့ဟာပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်ဘယ်လိုအသုံးပြုသွားသလဲဆိုတဲ့ဟာကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်စားကြတာပေါ့ဆိုတော့ဒါကကျွန်တော်တို့ subtitle ထိုးထားတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်တို့ပထမတတိပြုရမှာကကျွန်တော်တို့ project လုပ်တော့မယ်ဆိုလို့ရှိရင်ပထမဦးဆုံးကျွန်တော်တို့ video တွေကိုလုပ်မဲ့ video တွေတပ်ပုံတွေsound effect တွေအပြင်ကဟာရှင်းပေါ့နော်ဆိုတော့ sound effect တွေပြီးလို့ရှိရင် background music တွေကိုကျွန်တော်တို့ဒီ phone မှာအရင်ပြင်ဆင်ပြီးထည့်ထားရမှာပေါ့နော်ဆိုတော့အဲ့လိုလုပ်ထားရပါမယ် okay ဆိုတော့ကျွန်တော်တို့လုပ်ကြည့်မယ်ဒီကျွန်တော်တို့ဒီအပေါ်အခုကျွန်တော်တို့လုံးအပေါ်ဆုံးတောက်မှာ tap to add music ဆိုတော့ရှိတယ်ဆိုတော့ကျွန်တော်အဲ့မှာနှိပ်လိုက်မယ်ဆိုတော့ဒီဘက်မှာအောက်မှာ3ခုပြတယ်ကျွန်တော်ဒီ music ကိုရွေးမလားဒါမှမဟုတ် effect ကိုလုပ်မလားဒီနောက်တစ်ခုကကျွန်တော် record ပေါ့နော်ဆိုတော့ဒီ record ကိုကြာတော့ကျွန်တော်တို့ဒီဥမာကျွန်တော်တို့လုပ်ထားတဲ့ video ကိုပြန်ကြည့်ပြီးတော့ကျွန်တော်တို့ပြန်အတန်သွင်းခြင်းတဲ့ဟာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးဆိုလို့ရှိရင်များတော့အပြင်သုံးကြတယ်ဆိုတော့လောလောဆယ်ကျွန်တော် background music ကိုအရင်လုပ်လိုက်မယ်ဒီတော့ကျွန်တော် music ဆိုတဲ့ဘက်ကိုတွားလိုက်မှာပေါ့နော်ဆိုတော့လောလောဆယ်ဒီ device မှာဒီကျွန်တော်ဒီ phone မှာmusic တစ်ခုရှိတယ်ဒီအောက်ကဟာကြတော့ကျွန်တော်သူ့ default ပါတဲ့ဟာဟုတ်တယ်အပေါ်ကကျွန်တော် to the future ဆိုတဲ့ဟာကတော့ကျွန်တော်ထည့်ထားတဲ့ music ကျွန်တော်သုံးမယ်လို့စီစဉ်ထားတဲ့ music ပေါ့နော်ဆိုတော့ကိုရီမသုံးခင်မှာကျွန်တော်ဒီ playback လဲplayback အရင်နားထောင်ကြည့်လို့ရတယ်ပေါ့နော်အကေးဒီမှာအများကြီးရှိတယ်ဆိုရင်ပေါ့ဆိုတော့ဒီ play button လေးကိုနှိပ်လိုက်ရင် okay ဒါတော့ဒီ music လာပါဒါရွေးရမယ်ပေါ့နော်ဆိုတော့တေချာသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ choose ကိုရွေးလိုက် okay ဆိုတော့ choose ကိုရွေးလိုက်လို့ရှိရင်တချင်းကတော့အရှိဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့သူကလောလောဆယ်ကျွန်တော်တို့ edit လုပ်ထားတဲ့ timeline block မှာtimeline block ကိုသူကဖြတ်ပြီးတော့လောလောဆယ် default ပေါ့နော်သူဆက်ကဖြတ်ထားပြီးတယ်ပေါ့ဆိုတော့အကေးကိုလိုချင်တယ်ဒီထက်ပိုလိုချင်တယ်ဆိုရင်လည်းကျွန်တော်ဆက်ဖြတ်လို့ရတယ်ဆက်ဆွဲဆန်းလို့ရအထဲကိုရောက်သွားလို့ရှင်ဆက်ဆွဲဆန်းလို့ရသွားမယ်ပေါ့နော်ဆိုတော့အခုကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်ရအောင်ကျွန်တော်ဒီ volume ဆိုတာရှိတယ်ကျွန်တော် fade in fade out ဆိုတာရှိတယ်ဆို volume ကတော့ဒီမှာလဲတခါတည်းဒီကနေတခါလဲအတိုး short တခါလဲလှုပ်သွားလို့ရတယ်ပြီးရင်နောက်ပိုင်းမှာဟိုအထဲမှာလဲလှုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီ fade in fade out ဆိုတဲ့ဟာကျွန်တော် fade in ဆိုတာဒီအစမှာကျွန်တော်ဖြည်းဖြည်းချင်းဝင်လာမယ်ဆိုတဲ့ဟာကိုပြောတာဖြစ်တယ်ဆိုတော့ဒီလိုလေးလှုပ်တယ်ဆိုရင်တော့ဖြည်းဖြည်းချင်းဝင်လာမယ်ပေါ့နော်ဆိုတော့ fade out ဆိုတာကကျတော့တချင်းကျွန်တော် background ဒီတစ်ခုစုံသွားတဲ့အချိန်မှာဖြည်းဖြည်းချင်းဒီကျွန်တော်အတန်တိုးသွားမယ်ပေါ့နော်ဆိုတော့အဲ့ဒါကိုလုပ်တာဟုတ်တယ်ဒါကိုအခုချက်ချင်းလုပ်လို့ရရတယ်နောက်မှကိုဗီဒီယိုတွေဟိုဖြစ်ပြီးသွားမှပဲကျွန်တော်ဗီဒီယိုတွေလုပ်နေရင်တန်လမ်းမှပဲနောက်ပိုင်းမှာလုပ်ရင်လည်းရတယ်ပေါ့နော်နောက်မှအောက်မှာဒီ music beat ဆိုတာရှိတယ်ဆိုတော့အဲ့ဒါကိုကြတော့အဲ့ဒီ music beat ကြတော့ဘယ်လိုနေရာတွေမှာသုံးလဲဆိုရင်ကျွန်တော်တို့ background music တွေအသုံးပြုပြီးတော့ကျွန်တော်ဖြတ်တောက်ရတဲ့ဥပမာများတော့အဖြစ်က music video တွေမှာများတော့အဖြစ်ဒီလိုပုံစံတွေသုံးတယ်ပေါ့နော်သုံးကြတယ်ပေါ့ဆိုတော့ music video တွေလုပ်လို့ရှိရင်ဒီ music beat ဆိုတဲ့ဒီဟာလေးကတော်လေးကိုအဆင်ပြေတယ်ပေါ့နော်ဆိုတော့ဘယ်လိုလုပ်တယ်ဆိုတာနောက်ပိုင်းကျွန်တော်ပြောပြပါမယ်ဆိုတော့လောလောဆယ်ကျွန်တော်တို့ဒီဟာကိုရွေးလိုက်ပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီဟိုဟာလေးကိုအမှန်ချစ်လိုက်မယ်ရွေးလိုက်ပါနော် okay ဆိုတော့ကျွန်တော်တို့တွေ့ရပြီအရင်ဆုံးပထမအဆုံးကျွန်တော်ထည့်လိုက်ဒီကောင်းကိုကျွန်တော်ရွှေ့လို့ရတယ်အဆင်ပြေသလိုရွှေ့လို့ရတယ်ပေါ့နော်သူ timeline နည်းနည်းတိုးလိုက်အောင် okay timeline မှာဒါဆိုကျွန်တော်ကွက်တိဖြစ်နေတဲ့အတွက်သူကကွက်တိပုံစံမျိုးပြထားပါတော့เนาะဆိုတော့ကျွန်တော်က
ဒီလိုအတိလည်းမလို့ချင်ဘူးနည်းနည်းလဲသွားချင်သေးတယ်ဗီဒီယိုကိုယ့်ရဲ့ timeline လည်းအတိဖြစ်နေတယ်ဆိုလို့ရှိရင်မမီလားမသိကျွန်တော်ခုနကပြီးခဲ့တဲ့ lesson တွေကပြောထားတဲ့ဟာပေါ့နော်ကျွန်တော်တို့ material ကိုသုံးပြီးတော့ကိုလိုချင်တဲ့အချိန်ကိုထပ်ထည့်လို့ရတယ်ပေါ့ဥပမာကျွန်တော်တစ်ခုထည့်လိုက်မယ်နော်ဆိုတော့ material ကိုပြီးရင်ကျွန်တော်လောလောဆယ်အနက်ထည့်လိုက်မယ်ဆိုတော့ကျွန်တော်တို့ထည့်ရသွားပြီပေါ့နော်ဆိုတော့သူ music ကတော့ကျွန်တော်တို့ဒီ timeline မတိုင်းကိုသူကွတိယူပေးတာပေါ့နော်ဆိုတော့အဲ့လိုမျိုးလေးလုပ်လို့ရမယ်ဆိုတော့ကျွန်တော်ဖွင့်ကြည့်လိုက်မယ်နော်ဆိုတော့ဘယ်လိုပုံစံလာမလဲဆိုတော့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာဒီပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ် Okay music ကအဲ့လိုသုံးသည့်ဖြစ်တယ်ပေါ့နော်ခဏကကျွန်တော်ပြောတဲ့ဟာဆိုတော့ကျွန်တော်တို့ fade out လို့อ่ะ music ကဒီပြီးသွားချိန်မှာဖြည်းဖြည်းချင်းကျွန်တော်တို့ပြီးသွားမယ်ပေါ့နော်တိုးသွားမယ်ပေါ့အဲ့ဒါကိုကျွန်တော်တို့လုပ်တဲ့ပုံစံကmusic ကိုတွားမယ်ပြီးရင်ကျွန်တော်တို့ option ဆိုတဲ့ဟာရှိတယ်အပေါ်မှာ okay ဆိုတော့ကျွန်တော်တို့ fade out ကိုလုပ်လိုက်မယ်ပြီးရင်okay အဲ့လိုတိုးရရပါတော့ပြီးကြမှာပဲကျွန်တော်တို့ကဒီအပေါ်မှာဥပမာစာထပ်ရေးချင်တယ်ဆိုရင်ကျွန်တော်တို့ဒီစာမှာ text ကိုယူလိုက်မယ်ဒါပါထားပါတော့အဲ့ဆိုဒီမှာမှကျွန်တော်တို့က sorry thanks for watching ပါနော်ဆိုတော့ကျွန်တော်ဒါလုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ alignment နည်းနည်းယူလိုက်မယ်အလဲကောင်းကဒီလိုသူ center ကြပြီလို့ပြောတာဟုတ်တယ်ပြီးရင်နည်းနည်းထပ်ရှာကြည့်လိုက် okay ဟို center ပါနော်ဆိုတော့ okay ကျွန်တော်တို့ဒါဟုတ် okay ဆိုတော့ဒီဟာကိုလည်းကျွန်တော်တို့ fade in fade out လေးလုပ်ချင်တယ်ဆိုတော့ motion ထဲမှာ fade in fade out လုပ်လိုက်မယ် okayဆိုအဲ့လိုမျိုးပေါ့နော်ဒါပြီးရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ effect တွေလည်းထည့်လို့ရတယ်ဆိုတော့အဲ့ effect တွေကိုကျွန်တော်effect ရဲ့ဟိုနည်းနည်းပြောပြမယ်နော်ဆိုတော့ကျွန်တော်ဒီမှာပဲကျွန်တော် add ထပ်လုပ်လိုက်မယ်ဒီပြီးရင်ခဏကကျွန်တော် music ကိုရွေးတယ်အခုကကြတော့ကျွန်တော်တို့ဒီ effect ကိုရွေးမယ်ပေါ့နော်effect ကိုရွေးမယ်ဆိုတော့ effect မှာကြတော့သူရဲ့ဒီ software မှာကထည့်ထားပေးတဲ့ဟာတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီမှာကကျွန်တော်တို့ကိုယ့်စီမှာရှိတဲ့ဟာတွေကိုလည်းသူပြပေးလိမ့်မယ်ဒီကိုထည့်ထားရဆိုရင်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီ cartoon ဆိုတာတော့ကျွန်တော် cartoon တန်တွေပေါ့နော်ဝင်သွားခဏလေးမလို့ချင်တယ်ကျွန်တော်ပြန်လုပ်မယ် effect ကိုတွားမယ်ဆိုတော့ဥပမာဒီစာသားတို့ဘာလို့လာလို့ရှင် whoosh effect တွေပေါ့နော်ရွှာတို့အဲ့လိုမျိုးပေါ့နော်ဥမာ fighting တွေဆိုလို့ရှိရင်လည်းဥမာလက်တီးထိုးတာတို့ဘာလို့ညာတို့ဥမာပြောတာပေါ့နော်ဆိုအဲ့လိုမျိုးတန်တွေရှိတယ် funny ဆိုတဲ့ဟာမျိုးတွေရှိတယ်ဆိုကိုရေလိုချင်တဲ့အပေါ်မှာမူတည်ပြီးတော့ဒီကောင်တွေကိုကျွန်တော်တို့လိုအပ်တဲ့နေရာမှာကျွန်တော်ထည့်သွားလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့နောက်ပိုင်းမှာနောက်ပိုင်းဗီဒီယိုတွေမှာကျွန်တော်အဲ့ဒါအကယ်၍ကျွန်တော်effect ထည့်ရမယ့်ဟာမျိုးဆိုလို့ရှိရင်ကျွန်တော်ထည့်ပြသွားပါမယ်ကျွန်တော်ပြုလုပ်မယ်ပေါ့နော်ဆိုတော့တခုတော့ထည့်ပြမယ်ပေါ့နော်ဆိုတော့လောလောဆယ်ဟိုဟာဖြစ်အောင်ကျွန်တော်ဒီ fast switch ဆိုတဲ့ဟာတွေကကျွန်တော်ထည့်ကြည့်အောင်okay ဒါလေးရွေးကြည့်လိုက်မယ်နော် choose လုပ်မယ်ဆိုတော့ဒါကိုကျွန်တော်ကကျွန်တော်စာအရှိမထည့်ကြည့်လိုက်မယ်ဒီ Daddy မျိုးဆိုပြီးဝင်လာတဲ့နေရာမှာပေါ့နော် okay လုပ်ကြည့်လိုက်အောင်ဘယ်လိုနေမလဲမသိဘူးဆိုနည်းနည်းနောက်ကျနေရပေါ့နော်ဆိုတော့နည်းနည်းသွားလိုက်အောင်ကျွန်တော်ဒီနည်းနည်း detail မြင်ရအောင်နည်းနည်းဆွဲလိုက်မယ်
ပြီးရင်ကျွန်တော်ဒီလောက်ကိုတွားလိုက်မယ်ဆိုတော့ okay အဲ့လိုမျိုးပေါ့နော်ဆိုလိုအပ်တဲ့နေရာတွေမှာကျွန်တော်တို့သုံးလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီမှာတခုဂျန်နာကကျွန်တော်တို့ဒီ record ဆိုတဲ့ဟာကြံမယ်ပေါ့နော်ဆိုတော့ဒီ record ကကျတော့ဘယ်လိုနေရာမှာသုံးလဲဆိုတော့ကျွန်တော်တို့ဗီဒီယိုတစ်ခုလုပ်ထားတယ်ကျွန်တော်တို့နောက်ပြီးတော့ဒီဗီဒီယိုကိုဒီလိုကြည့်ပြီးတော့ကျွန်တော်တို့ပြန်ပြောမယ် voice over ပေါ့နော်အတန်ပြန်ထပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ record မှာနေပြီးတော့ဒီဟာနဲ့သုံးလို့ရပါတယ်ဆိုတော့ဒါကိုကျွန်တော်တို့ဘယ်လိုလုပ်တယ်လဲဆိုတဲ့ဟာကိုကြတော့အခုလာမယ့်ဗီဒီယိုတွေမှာကျွန်တော်ပြောပြသွားပါမယ်အခုလောလောဆယ်တော့ဒီကတော့ဒါပေါ့နော်ဒါကတော့ကျွန်တော်တို့ sounds နဲ့ပတ်သက်တဲ့ဟာ VN video editor မှာ sounds နဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်ရသလဲဆိုတဲ့ဟာကိုပြောပြသွားတာဖြစ်ပါတယ်